speaker နဲ့ join မယ် speaker ဒီ audio amplifier ရဲ့ခုနကနော် track နဲ့ကြိုးပေါ့နော်ကျွန်တော်ကြိုးကို sound box တနည်းအားဖြင့်ဒီ speaker နဲ့ကျွန်တော် join လိုက်မယ်ကဲဒါလေးကခုနပြောတဲ့ sign ကတွဲဖို့ battery လေးဖြစ်ပါတယ်နော်ကဲကတ်လေးတွေတော့အလုပ်လုပ်သွားပြီနော်ကဲအတန်တွဲလေးတစ်ချက်လောက်နားထောင်ကြည့်အောင်နော်အကြံဉာဏ်လေးတွေကောင်းတာကျွန်တော်ဓာတ်တက်ပိုကောင်းတဲ့အကြံဉာဏ်လေးတွေလည်းပေးဖို့ကျွန်တော်မြတ်တာရက်ပါမယ်ကဲအတူတူနားထောင်ကြည့်အောင်ဗျာနော်အတန်တွဲလေး